အားလုံးပဲမင်္ဂလာပါရှင့်မြစ်နာတင်ချန်နေရဲ့ဖေဖော်ဝါရီလ12ရက်နေ့ရေဒီယိုစီစဉ်ကိုတက်ဆက်ပေးရမှာဖြစ်ပါတယ်ဝဉင်းခရအင်တော်ကြီးဒီတာလုံးတုံကြီးရောအနီးမှာဆရာတရားကြီးတွေနဲ့ရွှေသူဘွားတွေပို့ပြီးလှုပ်ဆောင်လာတယ်လို့လေယာမြေတွေမှာဗာဒူးပုံမှုတွေရှိလာတယ်လို့ဒေတာခန်တွေကဆိုပါတယ်မြစ်နာဘက်ကလမ်းပေါ်ကကြောက်ဖြာကြီးရောမှာစစ်ကောင်စီတပ်နဲ့ကချင်လူမျိုးရေးတပ်မတော် KIA တပ်တို့တိုက်ပွဲဖြစ်ပွားနေရတဲ့ဆက်တိုက်ရှိလာပါပြီမြစ်နာမြို့နယ်နမ်ကျင်းတိုက်နယ်အတွင်းနွားတွေကိုခိုးယူတပ်ဖြတ်ပြီးအသားထုတ်ယူရာတွေတနေ့ထက်တနေ့ပိုပိုများလာပါတယ်စရိုက်တဲ့နေကိုသက်ဆက်ပြတော့မှာပါကျမတို့စစ်စင်သက်ဆက်သူမိုင်းနေဖြစ်ပါတယ်မွန်ညင်းခရအင်တော်ကြီးဒီတာလုံးတုံကြီးရောအနီးမှာဆရာနေရာကြီးရွေနေရွှေသူဘွားတွေပို့ပြီးလှူဆောင်လာတယ်လို့လေယာမြေတွေမှာပါသူပမှုတွေရှိလာတယ်လို့ဒေတာခဏတွေကဆိုပါတယ်ပြီးခဲ့တဲ့လပိုင်းကနေစပြီးကြီးရွာနာကလေမြေနေရာတွေမှာတွတ်တွေကပြီးသူပမှုတွေစတင်လှူဆောင်လာကြတာဖြစ်ပြီးတော့အရင်ကမတူပေါ်တဲ့နေရာတွေမှာပါသူ့ဘမှုတွေတော်တော်များများတွေ့လာရတာဖြစ်တယ်လို့ဟင်းတော်ကြည်တရာခန်သူကမချနာတည်င်းချနေကိုပြောပါရတယ်။လုံးတုံမကောခနဲ့ကဲဆူအောင်လို့လာခေါနာခန်ဒီလို့ဆူတယ်။လုံးတုံနာမှာအရန်တူးလာတယ်။လေယာတွေမှာတောင်တူးနေပြီးလေကိုတွတ်တင်တဲ့အားလုံးကာလိုက်ပြီးအရင်ကဆိုလေမှာကမတူးဘူး။အရင်ကမတူးတဲ့နေရာတွေမှာရောတူးလာတယ်လို့ပြောလို့ရတာပေါ့။အရင်ကတော့လုံးတုံနာတဝိုက်လေမလုတဲ့အမြင်နေရာတွေမှာပဲသူ့ဘမှုတွေရှိရဖြစ်ပေမဲ့လက်ရှိမှာတော့လေမြင်နေရာမှာသူ့ဘမှုတွေရှိလာတာအပြင်လုံးတုံတင်ချိုင်ကုံနာတဝိုင်းနဲ့နိုင်ငါချောင်းနာတဝိုင်းပတ်မှာလဲအရင်ကထပ်ပို့ပြီးသူ့ဘော်လာကြတော့တွေ့ရတယ်လို့ဆိုပါရယ်။ရွာထိတ်နားမအိုဘက်ဟိုဆယ်နေရာတွေအုံပြူပြီးနှင်းညသူ့ဘော်လာတာတလားလောက်ရှိပြီးဖြစ်ပြီးတော့ညဘက်တွေတီဆယ်နေရာတန်တွေချနေရတယ်လို့မြေစာတွေကိုတော့အကကြီးရင်းနေသေးပြီးတခြားနေရာတော့ပြေးကြတာလို့နောက်ထပ်ဒေတာခန်သူကလည်းပြောပါရယ်။ဆယ်နေရာကြီးရင်းနေသူ့ဘော်နေရာကိုဖြတ်သွားဖြတ်လာသူတွေမမြင်ရအောင်သူနေကရင်လှုပ်ဆောင်နေကြတာဖြစ်ပြီးတော့နိုင်ငံရေးမကောင်းတာကိုအခွင့်အရေးယူပြီးအင်းတော်ကြည်တဲ့မှာရွှေသူဖော်မှုတွေပို့ပြီးလောက်ကိုင်းလာကြရလို့ဒေတာခန်တွေကဆိုပါရယ်။ကြပင်မိုင်အောင်ကျေးရွာပမာလေးသူဖော်မှုတွေဆက်သက်ရှိနေတယ်လို့ကျေးရွာနာတို့ရွှေကျော်ရှာပါလာတဲ့အတွက်ဝေးတဲ့နေရာပဲတော်ရောက်သူဖော်တာတွေလည်းရှိနေရလို့ဒေတာခန်တွေရဲ့ပြောပြချက်ရသိရပါရယ်။ဖီတူလူထုအနေနဲ့မိမိဒေတာမှာဖြစ်ပေါ်နေတဲ့တရင်ကြောင်းရတွေကိုပေးဖို့ချင်နေဆိုရင်တော့မြစ်နာတရင်ချန်နေရဲ့ Messenger ကနေဖြစ်စေဖုန်းနံပါတ် 3996333ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်။မြစ်နာဘက်ကလမ်းပေါ်ကကြောက်ဖြာချေရွာမှာစစ်ကောင်စီတပ်နဲ့ကချင်လူမျိုးရေးတမတော် KIA တပ်တို့တိုက်ပွဲဖြစ်ပွားနေရနေရာဆက်သွယ်ရှိလာပါပြီ။ဆက်ဆိုင်ကဆက်လက်တင်ဆက်ပေးမှာပါ။မြစ်နာဘက်ကလမ်းပေါ်ကကြောက်ဖြာချေရွာမှာစစ်ကောင်စီတပ်နဲ့ကချင်လူလက်ရေးတမတော် KIA တပ်တို့နေရာဆက်တိုက်ပွဲဖြစ်ပွားနေပြီးပြည်သူအချို့ဖမ်းဆီးခံထားရတဲ့အပြင်ပြည်သူတို့ဦးလက်နက်ကြီးထိမှန်သိဆုံးခဲ့တယ်လို့သိရပါတယ်။ကြောက်ဖြာချေးရွာမှာမနေ့ကတည်းကနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပြီးဖကန့်ဘက်အတက်အစင်ပြုလုပ်နေတဲ့အကာသမားတွေကိုလည်းစစ်ကောင်စီတပ်ကဖမ်းဆီးထားတယ်လို့ဖကန့်ဒေသခံအမျိုးသားတဦးကမြစ်နာတသိန်းချန်နယ်ကိုပြောပါတယ်။ကြောက်ဖြာချေးရွာမှာဖြစ်ပွားနေတဲ့တိုက်ပွဲမှာစစ်ကောင်စီတပ်က20ကျော်ထိခိုက်ဒိတ်ဆုံးခဲ့ပြီးထိခိုက်ဒဏ်ရာရရှိသူတွေလည်းရှိတယ်လို့သိရပါတယ်။မြစ်နာဖကန့်လမ်းကိုပိတ်ထားတာတော့မရှိပေမဲ့တိုက်ပွဲဖြစ်နေတာအကြောင်းအသွားအလာတော့မရှိပါဘူး။မနေ့ကနှစ်ဖက်တိုက်ပွဲဖြစ်ပွားတဲ့အချိန်စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာနံရကျေးရွာမှာကျပြီးအမျိုးသားတအူးတေဆုံးခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့ကလည်းမဂျီနာဖက်ကန်လမ်းပေါ်ကမအူပင်ရေကာတာကျေးရွာကိုစစ်ကောင်စီတပ်နဲ့လက်အောက်ခံရှက်နေ SNA တပ်တို့ပေါင်းပြီးအင်ချီ19အိမ်လောက်ကိုလည်းမီးရှို့ဖျက်ဆီးခဲ့ပါတယ်။မဂျီနာမျိုးနေနမ်ဂျင်တိုင်းနေအတွင်းနှွားရီကိုခိုးယူတပ်ဖြတ်ပြီးအသာထုတ်ယူရာတွေတနေ့တဲ့တနေ့ပုံမှန်များပြလာတဲ့အတွက်နော်မွေမြူချသူတွေဆိုရင်းနေရတယ်လို့သိရပါဗျ။ထရီဇာကတင်ဆက်ပေးမှာပါ။အရင်နှစ်တွေကအခုလိုနွားခိုးယူတပ်ဖြတ်ကြတွေမရှိခဲ့ပေမဲ့အခုနှစ်ဇန်နဝါရီလ3ပိုင်းကနေနွားတွေတကောင်ပြီးတကောင်ပျောက်ဆုံးမှုများလာနေပြီးဒီကနေ့အထိဆိုရင်အကောင်ရဲ့20အထက်ရှိနေပြီလို့ဒေသခံတွေရဲ့ပြောပြချက်အရသိရပါဗျ။နွားခိုးယူသူတွေဟာဘူတူရီဆိုတာတအားမပြောနိုင်တဲ့အပြင်နွားတွေကိုတပ်ဖြတ်ပြီးခြေလေးချောင်းဖြည့်ယူတာအတားလီယူရာတွေပြုတ်လုံနေရဆက်သက်ရှိနေပြီလို့နမ်ကျင်တိုက်နေဒေသခံပြည်သူတို့ရဲ့ပြပြချက်အရသိရပါတယ်။ဒါအပြင်နွားပျောက်ဆုံးမှုတွေတမကကျွေးနေစိတ်တွေအများအပြားလည်းပျောက်ဆုံးနေတယ်လို့လည်းဒေသခံတွေကပြောပါတယ်။ကလေးဖြတ်ချရခြင်းရဲ့နောက်ဆက်တွဲဆိုးကျိုးကဘာတွေဖြစ်မလဲ။အလို့တမီတချို့မှာအကြောင်းအမျိုးမျိုးကြောင့်ကိုဝင်ရလာတဲ့အခါမှာအချိန်လုံးမှမလို့ချင်းတို့ဖြတ်ချဖို့နီးမျိုးစုံသုံးပြီးကိုဝုံကိုဖျက်ချတတ်ကြပါတယ်လက်တင်နဲ့အနှိမ်မလို့လက်တင်မနိုင်လို့တိတ်ဆုံးသွားရတဲ့အမျိုးသမီးတွေလည်းဒူးနဲ့ဒဲပါပဲဒါလို့ရင်ဒါဖြစ်မဲ့တိတိနဲ့အကာအကွယ်မယူကြပဲအတူနေရကနေကိုဝုံရလာတဲ့အခါအချို့ကတော့ကလေးတွေကိုစွန့်ပစ်တတ်ကြပါတယ်
တချို့လဲလူမတိအောင်ကိုဝင်ဖြတ်ဆီးတောက်ရကနေကလေးတော့ပြက်ကြပေမဲ့မိမိတောက်လိုက်တဲ့ဆေးရဲ့ဆိုးကျိုးကိုလည်းတွေးမိကြပါမလားကိုဝင်ဖြတ်ချဖို့တောင်းတဲ့ဤအမျိုးမျိုးမှာပြင်းထန်တဲ့ဆိုးကျိုးတွေဖြစ်စေနိုင်ပါတယ်ဘာလို့လဲဆိုရင်ဖြတ်ချရမှာတချို့ကမိမကိုယ်တက်ကိုစပိန်စမုတ်တန်နဲ့ထိုးချပြီးဖြတ်ကြတဲ့လို့တချို့ကကြက်မွေးထိုးထည့်ပြီးဖြတ်ချကြတယ်ဒါရုပေဒါဆေးရည်ထည့်ပြီးဖြတ်ချအနိုင်တဲ့စီကအပေါ်ကနေဖိနှိပ်ချခံပြီးဖြတ်ချကြတယုတ်ကလာတဲ့ဆေးတွေအွန်လိုင်းပေါ်ကဆေးတွေတောက်ကြတယ်တကယ်ကိုနှီးမျိုးစုံနဲ့ဖြတ်ချကြတာအလွန်ကြောက်စရာကောင်းပါတယ်အဲ့လိုဖြတ်ချခြင်းရဲ့နောက်ဆက်တွဲကဘာတွေခံစားရမလဲဆိုရင်ကိုဝန်ဟာဖြတ်ချတိုင်းမပြတ်ကြခြင်းကိုဝန်ကမပြတ်ပဲတအိမ်ထဲမှာကလေးတည်နေခြင်းကလေးအတေမွေးခြင်းမပြတ်ကြပဲမွေးလာခဲ့ရင်ကိုလက်အင်္ကာမပြေဆုံးခြင်းမွေးရပါယောဂများပါလာခြင်းစရတွေဖြစ်နိုင်ပါတယ်တအိမ်ပောက်သွားခြင်းကိုယ်ဝန်ဖြတ်ချရမှာတအိမ်ပောက်သွားခြင်းကအဖြစ်များကြလို့တအိမ်ထုတ်ပြရတဲ့အပြင်အတက်အန္တရာယ်ကိုပါထိခိုက်ဆုံးရှုံးနိုင်ပါတယ်နောက်ပြီးတအိမ်နှံရန်ချစ်မိလို့မကူတခဲ့ရင်နောက်ထပ်ကလေးလုံးဝရနိုင်ခြင်းမရှိပါဘူးတွေးထွက်လွန်ခြင်းတအိမ်ဖြစ်စီပြီးအလုံမလုံနိုင်ခြင်းဒေတာအပိုင်းဆက်ကြံနေခြင်းတိမ်ခေါင်းအဝပျက်စီးခြင်းစရတွေကြောင့်တွေးထွက်လွန်ပြီးအတက်ကိုဆုံးရှုံးနိုင်ပါတယ်တိမ်ခေါင်းကိုထိခိုက်ခြင်းကိုယ်ဝန်ဖြတ်ချဖို့နီးလန်းမျိုးစုံတိမ်ခေါင်းအတွင်းထဲထိုးထည့်ပြီးဖြတ်ချလိုက်ရတဲ့အတွက်တိမ်ခေါင်းထိခိုက်ပျက်စီးသွားခြင်းတိမ်ဦးထိခိုက်ခြင်းပေါက်ခြင်းပိုးဝင်ခြင်းပြည့်တက်ခြင်းတွေဖြစ်တတ်ပါတယ်ခန္ဓာကိုယ်ပိုးစိတ်တက်ခြင်းပိုးစိတ်တက်ခြင်းကမတန့်ရှင်းတဲ့ပစ္စည်းတွေနဲ့ဖြတ်ချခြင်းလက်ဖြင့် night ထုတ်ခြင်းကလေးအထဲတွင်တည်ဆုံနေခြင်းဆေးရည်ထည့်ခြင်းစရတွေကြောင့်ခန္ဓာကိုယ်ကနံ့ပြန့်နှံ့သွားပြီးတွေးရစိတ်တက်နိုင်ပါတယ်ဆေးဝါးတွေနဲ့ဖြတ်ချတဲ့အခါတက်ရှိတူဖြစ်တဲ့တတိတောက်ကိုတည်ဆင်းအောင်လှုပ်တာဖြစ်တဲ့အတွက်ကြောင့်မိခင်အတွက်လည်းအစိတ်အတောက်တွေဖြစ်စေပြီးပိုးဝင်ခြင်းတတိလစ်ခြင်းကိုယ်တွင်းစိတ်တက်ပြီးဖြားခြင်းတွေဖြစ်စေတတ်တယ်လို့ကိုကတအိမ်မတစင်တွေးကြောထဲဝင်ပြီးတော့တကူလုံးကိုပြန့်နှံ့ပြီးကိုတွင်းအင်္ကာတွေအလုံးမလုံးတော့ပဲအသက်ပါဆုံးရှုံးနိုင်ပါတယ်။နောက်ပြီးကိုဝင်ဖြတ်ချခြင်းကြောင့်နောက်ပိုင်းကလေးမယူခဲ့ရင်တအိမ်ပြင်မှာတည်တည်ခြင်းတာဥအိမ်တာဥပြွန်းဝမ်းပိုက်စတဲ့နေရာတွေမှာတည်တည်ခြင်းကိုဝင်ဖြတ်ချထားခြင်းကြောင့်တအိမ်နေရာတွေမှာအမာရွရှိနေခြင်းအမာရွကြောင့်အချင်းရှေ့ရောက်နေခြင်းအချင်းရှေ့ရောက်ခြင်းကြောင့်ကလေးကိုလက်အင်္ကာချိုးရင်းနိုင်ခြင်းလမစေပေါင်မပြည့်ပဲကလေးမွေးဖွားလာခြင်းအပြင်ကိုယ်ဖြတ်ချတဲ့နီးတွေကြောင့်ပြွန်နေပိတ်ပြီးကလေးမရနိုင်ခြင်းဝမ်းပိုက်အတွင်ပြည့်တဲခြင်းကြောင့်ဥလန်းချောင်းဖောက်ဖြတ်ထုတ်ရခြင်းစီလန်းချောင်းပေါက်ခြင်းစတာတွေဖြစ်နိုင်ပါတယ်ဒါကြောင့်ကိုယ်ဖြတ်ချခြင်းနဲ့နောက်ပိုင်းဆိုးကျိုးတွေကကြောက်စရာကောင်းပြီးလုံးဝကလေးမရနိုင်တာတွေအထိရှိပါတယ်ကိုယ်ဝင်ဖြတ်ချခြင်းကကလေးဆယ်ယောက်မွေးတာနဲ့ညီမျှတယ်လို့ရှေ့လူကြီးတူမတွေပြောတာကြားဖို့ကြမှာပါကိုယ်ဝင်ဖြတ်ချပြီးဒီဆိုးကျိုးတွေအပြင်နောက်ပိုင်းဆိုးကျိုးထက်ရှိပါသေးတယ်အဲ့ဒါကတော့ရင်သားကင်ဆာဖြစ်ခြင်းနဲ့စိတ်ဝေဒနာခံစားရခြင်းပါရင်သားကင်ဆာပါကြောင့်ဖြစ်ရတာလဲဆိုရင်ကိုယ်ဝင်ရှိနေစေရင်သားကနှုတ်ထွက်စေတဲ့ဟော်မုန်းအပြောင်းအလဲရှိပါတယ်ဟော်မုန်းအပြောင်းအလဲကြောင့်ရင်သားဆဲတွေကင်ဆာဆဲတွေအဖြစ်ပြောင်းလဲနိုင်တယ်လို့ပုံမှန်ကိုယ်ဝန်ဆောင်ခဲ့ရင်တော့ကင်ဆာဆဲအဖြစ်မပြောင်းလဲနိုင်ပါဘူးကိုယ်ဝန်ဖြတ်ချခဲ့ရင်တော့ရင်သားကင်ဆာဆဲအဖြစ်ရောက်နိုင်ပါတယ်စိတ်ဝေဒနာခံစားရခြင်းကိုယ်ဝန်ဖြတ်ချခြင်းကြောင့်ရုပ်ပိုင်းဆိုင်ရာထိခိုက်မှုတာမကစိတ်ပိုင်းဆိုင်ရာထိခိုက်စေပြီးယူတွတ်သွားတဲ့အထိခံစားရနိုင်ပါတယ်မြစ်ချနာသတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်လာနေရတဲ့တောက်ကြနေ့အထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်ချနာသတင်းချန်နယ် App, Facebook စာမျက်နှာ, YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။